ချစ်ကိုရှာကလေးကလေခံစားချက်ကိုဦးစားပေးတယ်ဆိုတာမျိုးထက်အတ္တပူကြီးရဲ့လို့ထင်တယ်။ဘာဖြစ်လဲဆိုတော့သူချစ်ချစ်ကိုချစ်နေပြီးတော့ကိုချစ်တဲ့လူကိုပိုင်ရရင်ပြီးတော့အဲ့လိုပုံစံမျိုးပေါ့သိရမလား။အဲ့လိုပုံစံမျိုးဆိုတော့ဒီခံအတ္တကိုဦးစားပေးတယ်ပေါ့။ကိုချစ်နေပြီးတော့သူချစ်ချစ်ချစ်ကိုကတော့ကိုပင်နာထားရင်ပြီးတော့ဆိုအချစ်ဆိုအယုတ်ကလေးဝယ်တာမဟုတ်တာသိရမလား။သူချစ်ကိုရှာရင်ကြတော့လေဟောသူကလည်းချစ်တယ်။သူကချစ်တဲ့အတွက်သူတို့ဘက်ကတဖက်ကချစ်မှာတော့တိုင်ပြန်တက်ရောက်မှုဆိုတာရှိရလေ။ဒါကိုဘက်ကမေတ္တာတော့ပေးနိုင်မှာပဲ။အ ਨੇ ဆုံးတော့သူချစ်ကိုရှာလိုက်ရင်တော့ဟိုမေတ္တာတရားရင်းနေတော့အေဂျင့်နေမှာပေါ့။ကိုချစ်ကိုကြီးပဲရှာရင်ကြတော့ तू ကလုံးဝမချစ်တဲ့ဟာကိုကသွားပြီးချစ်နေရင်ကိုဘက်ကတော့နာကျင်ရတာပေါ့အဲ့လိုမျိုးရှိတယ်။အတင်းချစ်နေသူဖြစ်တာပြောပါဘောနော်။ तू ကဟုတ်ကဲ့ဟိုကြံတာအစင်ချိုးနိုင်မယ်လူကအစင်မချိုးနိုင်ဘူးလေ။ကျွန်တော်ကလူကိုအကဲခတ်လို့မရအောင်သူချစ်ဆိုတာဘလောက်အာမခံချက်ပေးနိုင်လဲကျွန်တော်တို့အပေါ်မှာကိုယ့်ကိုယ်ကယုံကြည်စိတ်ချရတယ်ကွာ။ तू ဘလောက်ထိကိုယ့်ပေါ်ချစ်နိုင်မှာလဲ။ဒါမှမဟုတ်တခြားတယောက်ရှိလာရင်ရော तू ကကိုယ့်ပေါ်ပြောင်းလဲနိုင်မှာလားဆိုတဲ့အချက်ကိုကိုယ်ကထည့်စဉ်းစားဖို့လိုတယ်။ကိုချစ်တယ်ဆိုတာပိုင်ဆိုင်ရမှာကိုချစ်တာမဟုတ်ဘူး။ဒါပိုင်ဆိုင်ရမှာချစ်တယ်ဆိုတာဒါဟိုကိုချစ်ထဲမှာနည်းနည်းလေးနှိမ့်နေရပေါ့နော်။ဒါအစင်တန်းမြင့်မြင့်ကိုချစ်ကိုချစ်တက်လာပြီခံစားတက်လာပြီဆိုလို့ရှိရင်တော့ကိုကမေတ္တာနဲ့ခံနေနဲ့ပေါင်းငြိမ်းငြိမ်းရနိုင်တယ်ဆိုလိုလိုမျိုးကိုကသူ့အပေါ်ဖြည့်ဆည်းပေးဖို့တတ်တယ်။ဘာမျှော်လင့်ချက်မှမရှိအဖြူတွေပြူ啊လုံးဝတန့်စင်နေပေါ့။ဒါပေမဲ့အခုကယူမဲ့အကြောင်းပြောနေတာဆိုတော့နော်။ယူတယ်ဆိုရင်ကပိုင်ဆိုင်ညင်းတော့ပါသွားပြီလေ။ရှာယူတယ်ဆိုကလေးရှာယူတယ်ဆိုတာတည်းဒီမှာကကိုချစ်ကိုရှာမယ်ဆိုတာပေါ့နော်။ဟိုကိုချစ်တာကိုကိုချစ်တာကိုသူကယွေးတာကောင်းတယ်ယွေးတာပဲပေါ့နော်ကျွန်တော်ကတော့ယွေးတာဘက်ကပဲပြောမယ်ဘာလို့လဲဆိုတော့ဘဝကြီးမှာကဟိုကိုတယောက်တည်းရှင်သန်လို့လည်းအဆင်ပြေနေတာပဲဒါပေမဲ့ဘဝအပေါ်မှာပို့ပြီးလေးနက်ဖို့အတွက်အတိတ်ပဲရှိဖို့ရန်အတွက်ကိုချစ်တဲ့လူကိုယွေးကြတာလေအဲ့တော့ကိုချစ်တဲ့လူယွေးတယ်ဆိုတော့ပိုင်ဆိုင်ရမှာမပိုင်ဆိုင်ရမှာမဟုတ်ဘူးဟိုကိုချစ်ကတစ္ဆာရှိတယ်လို့တော့ကျွန်တော်ကပို့ပြီးခံယူတယ်သူချစ်ကဘယ်လိုပြောမလဲဟိုဘက်ကချစ်လာတာ तू ကသူ့ဘက်ကအဆင်ပြေမလားဘယ်လောက်ထိချစ်နိုင်မှာလဲဆိုတော့ကိုအာမခံချက်မပေးနိုင်ဘူး तू ကိုပေါ်ဖောက်ပြသွားရင်ကိုရောသူ့ပေါ်ပြန်ပြီးဖောက်ပြမှာလားဒါရီရှိကိုချစ်ကတော့ကိုကသူ့ချစ်ပေးနိုင်တဲ့လောက်ချစ်ပါအဲ့ဒါတစ္ဆာအရှိဆုံးပဲလို့ကျွန်တော်ကတော့ထင်တယ်